ဖန်စီခံရသူတွေထဲကဂိမ်းကစားသူတွေကိုတော့အာမခံနဲ့လွှတ်ပေးလိုက်ပြီးဆိုင်ဝင်ထမ်းတွေကိုတော့ပုံမှန်14ကကြီးနဲ့ဖန်စီချုံနောင်ထားတာကြောင့်မိသားစုဝင်တွေကတရားမျှတမှုမရှိတဲ့အပေါ်သတင်းစာချင်းလေးပွဲလုပ်ခဲ့တာပါဆိုင်ပိုင်ချင်းကလည်းတာဝန်ယူအာမခံတာမရှိဘဲထွက်ပြေးတိမ်းကြောင်နေတဲ့ကြောင်ချင်းလေးပြောဆိုခဲ့ပါတယ်စီတီဆန်နာဂိမ်းဆန်ကို2009ခုနှစ်ကတည်းကဒေါက်တာသိမ်းမြင့်ကတရားဝင်လိုင်စင်နဲ့ဖွင့်လှစ်ထားတာဖြစ်ပြီးဆိုင်ဝင်ထမ်းတွေကိုတရားဝင်အလုပ်သမားကနဲ့ခေါ်ယူထားတာဖြစ်တဲ့ကြောင်ပြောဆိုခဲ့ကြပါတယ်ပုံမှန်14ကကြီးနဲ့အင်းစိန်ထောင်တွင်ထင်းထင်းခံနေရတဲ့ကလေးတွေရဲ့ဘဝနှိမ့်နာမှုရှိနေတာကြောင့်အမှန်တရားပေါ်ပေါက်ဖို့တင်ပြတောင်းဆိုဖို့လှုံ့ဆော်သွားမယ်လို့ကိုမျိုးမြင့်အောင်ကပြောဆိုပါရယ်လူသမားမှတ်ပုံတွေနော်တရားဝင်မှတ်ပုံတွေအင်တာဗျူးတွေကရှောက်သွားအင်တာဗျူးတွေနဲ့လူလေဟောကုမ္ပဏီမှာရိုးရိုးသားသားအနေဆုံးခြေခံလာတာနဲ့အလုပ်လာလုပ်နေတာပါအဲ့တော့ဒီဟာကသူတို့ကတရားဝင်လိုင်စင်နဲ့ဒီကုမ္ပဏီကိုဖွင့်လာတာ2009ခုနှစ်ကပါလို့ပြောတာကိုလည်းခုနအတန်ဖိုင်မှာဆရာတို့ကြားပြီးပါအဲ့တော့ဒီကလေးတွေကလည်းဒါဥသဘောယုံနဲ့ယုံကြည်လို့သူတို့ရိုးရိုးသားသားဝင်လုံးနေတယ်ဝင်လုံးတဲ့အချိန်မှာလောင်းသားမှုနဲ့ဖမ်းခါတဲ့အခါမှာတတိယရှေ့ကိုထွက်မလာဘူးထွက်မလာဘဲနဲ့တတိယလူယုံတချို့နဲ့နော်ရဲတပ်ဖွဲ့တို့ဥပဒေတို့ကနေဒီကလေးတွေကိုပဲ14ကကြီးနဲ့အင်းစိန်ထောင်ကိုပို့လိုက်နော်ပို့လိုက်တဲ့အတွက်ကလေးတွေကဟာအင်မတန်နစ်နာအဲ့တော့အမှန်တရားပေါ်ပေါက်အောင်ကျွန်တော်တို့ဟိုလူကြီးရဲ့စီကိုတင်ပြရတယ်လို့ကျွန်တော်တို့ဆက်လက်ပြီးတော့အမှန်တရားပေါ်ပေါက်ဆောင်ရွက်သွားမှာပါတော်ဝင်နင်းစီခမ်းမမပြုတ်လုခဲ့တဲ့ဒီသတင်းစာချင်းလင်းပွဲကိုမြန်မာနိုင်ငံရှိနေများကွန်ရက်မှာတရားလွတ်တော်ရှိနေဥမ္မောင်ဆိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူငယ်တာဝန်ခံကိုမျိုးမြင့်အောင်နဲ့ဝင်ထမ်းမိဘတွေကဥဆောင်ပြုတ်လုခဲ့ပြီးအမှုရဲ့ဖြစ်စဉ်သေးသေးကိုပြောဆိုချင်းလင်းခဲ့ပါတယ်ကျွန်တော်တို့ကကျွန်တော်တို့ကဒီဥပဒေနဲ့မကင်းဆိုတာကျွန်တော်လုံးဝမသိသိခဲ့လို့ရှိရင်တော့ဘယ်လုပ်မလဲဟုတ်ပါဘူးကိုတောင်းနဲ့ကြားတဲ့အရာတော့လို့ရှိရင်ပြီးလို့ရှိရင်လုံးချင်းပြီးပြန်တယ်ဒါပဲကျွန်တော်တို့ကသိနောက်ပြီးတော့ဒီလိုမျိုးဖမ်းတယ်ဆိုတာဒါပထမဆုံးအခြေအနေတော့ဆုံးနေပါတော့ကျွန်တော်လည်းဒီလိုမျိုးတွေနောက်ဆုံးလည်းဒီလိုအရာမျိုးကျွန်တော်လည်းလုံးဝမဟုတ်ပါဘူးနောက်ပြီးတော့ကျွန်တော်တို့ရှောက်ထားတာလည်းဟိုအလုပ်သမားမှတ်ပုံတင်တဲ့ပြီးလို့ရှိရင်ရဲစခန်းရဲကွက်ဥပဒေကင်းရှင်းကြောင်းရှောက်ရတာဆိုတော့ဒီဟာလည်းဟိုပမဲယူကြအလုပ်တွေလိုပဲဆိုတော့ကျွန်တော်လုံးကိန်းဆိုင်ဝန်ထမ်းတွေတဲ့တချို့ဟာတက္ကသိုလ်ကျောင်းတက်နေသူတွေပါဝင်တာကြောင့်တာသမီတွေရဲ့ပညာရေးကိုစိုးရိမ်ပူပန်နေတယ်လို့ဖန်စီထင်းသိချင်းခံရတဲ့မတ္တနေအေးရံမိခင်ဒေါက်ခင်ခင်ခိုင်ကပြောဆိုခဲ့ပါတယ်တော်တွေ့တာငါးချီရှိပြီတော်တွေ့တဲ့သမီးလေးကအမေသမီးဘယ်လိုကြောင့်မဖြစ်လွတ်လာဒီကနေအမိပြောင်းမယ်သမီးရင်ဆက်တဲ့ဆိုပြီးစကားတွေပြောလာခဲ့တယ်သူ့ကိုသူကအဲ့လိုဖြစ်မှမဖြစ်ဘူးကြားလည်းမကြားမိဘူးနားလည်းမလည်းမကြားမိဘူးသူ့ကိုသူဖြစ်လိုက်မယ်ဆိုတာလုံးဝမစဉ်းစားမိဘူးလို့ခံစားနေရသမီးလေးကအမေအဖေချိုင်နဲ့ခြားခိုင်းတယ်အမေခံစားလိုက်ပြီးပါရင်လည်းခွဲပြီးတော့တကြီးအချိန်မှာဂိမ်းကစားသူတွေကိုပုံမှန် 73 ကကြီးနဲ့လွတ်ပေးခဲ့ပေမဲ့ဂိမ်းဆိုင်ဝန်ထမ်းတွေကိုတော့ပုံမှန်14ကကြီးနဲ့ထပ်မံတရားစွဲဆိုထားပြီးအာမခံမပေးဘဲအင်းစိန်ထောင်မှာဖမ်းဆီးထိန်းသိမ်းထားပါတယ်